လာပွဲကျင်းပနေတဲ့ဘရာဇီးနိုင်ငံရီယိုဒီဂျနေရိုမြို့ကကမ္ဘာကျော်ကောပါကပနာကမ်းခြေကိုဒီကမ္ဘာတစ်လားကဘောလုံးပရိသတ်တွေစုဝေးရောက်ရှိနေကြပါတယ်။ဒီနှစ်ထဲမှာဘောလုံးပရိသတ်အများဆုံးစုဝေးတဲ့အဲ့ဒီဒေသကနေ View သတင်းတော် Brian Allen သတင်းပေးပို့ထားတာကိုတော့ကိုညောင်ဝင်းအောင်ကပြောပြပါမယ်ရှင်။ဘူသာတိန်နေပြည်နေတဲ့ကောင်းကင်အောက်ကကူပါကာဘာနာကန်းကြီးဟာအခုလိုကမ္ဘာဗလာဝဲကာလမှာတကမ္ဘာလုံးကရောက်လာကြတဲ့ဘောလုံးပရိသတ်တွေနဲ့ပြည်နေပါတယ်။အများစုဟာကိုတိုင်းပြည်ဘောလုံးအသင်းရဲ့ဘောလုံးသမားတွေအင်ကြီးကိုဝတ်ထားကြပြီးတစ်ဖွဲ့နဲ့တစ်ဖွဲ့အော်ဟစ်လှောင်ပြောင်နေကြသလိုဘောလုံးနဲ့ပတ်သက်လို့စိတ်လှုပ်ရှားစရာအကောင်းဆုံးဒီနိုင်ငံရဲ့ကူပါကာဘာနာကန်းကြီးတဲတောင်မှာဘောလုံးစော်ကစားနေကြပါတယ်။နယ်သာလန်နိုင်ငံကလာတဲ့ Vincent Brook Lewis ကတော့ Spain နဲ့ Netherlands ပြိုင်ပွဲကိုကြည့်ဖို့ဒီမြို့ကိုရောက်နေသူပါ We just get the feeling ဒီနေရာအသိတာရပါတယ်မင်းညာတော့ဒီကမ်းခြေမှာရှိတဲ့ဘားဆိုင်ကိုသွားပြီးဘောလုံးပြိုင်ပွဲတွေကြည့်ပြပါတယ် Netherlands ပြိုင်ပွဲတွေကိုလည်းဒီကပဲစောင့်ကြည့်မှာပါ American နိုင်ငံသား Rafin Tanna ကတော့ Spain အသင်းကိုအားပေးမဲ့သူပါI ate with the first ဒီကိုကျွန်တော်တယောက်တည်းရောက်လာတာပါဒီမှာလူတွေကဖက်လက်တကင်းရှိကြပါတယ်ပထမတရက်ကဆိုရင်ဩစတြေးလျနိုင်ငံသားတွေနဲ့အတူစားတော့ပါတယ်ဒီကနေ့တော့အာဂျင်တီးနားကလူတွေနဲ့နေ့လည်စာစားကြတယ်အားလုံးတင်းရင်တနည်းပါပဲဘရာဇီးနိုင်ငံကိုရောက်လာတဲ့နိုင်ငံတကာကခီးသွားတွေထဲမှာအာဂျင်တီးနားဘောလုံးပရိသတ်ကအများဆုံးဖြစ်မယ်လို့မျှော်လင့်ရပါတယ်ထောင်ပေါင်းများစွာသောအာဂျင်တီးနားလူမျိုးတွေဟာနေဆက်တွေကတဆင့်ဘရာဇီးနိုင်ငံကိုလာလေလေးရှိပါတယ်အဲ့ဒီထဲမှာလီယိုနယ်လည်းပါပြီးသူကအာဂျင်တီးနားအသင်းကမ္ဘာဖလားဘူဆွဲမယ်လို့ယုံကြည်နေသူပါ။အာဂျင်တီးနားဘူဆွဲမှာကျွန်တော်လုံးဝယုံပါတယ်။မက်ဆီကြောင့်ကျွန်တော်တို့အနိုင်ရမှာလို့ပြောသွားတာပါ။ဒီလူကတော့တူရကီကလာတာပါ။သူခီးဘော်တွေနဲ့ပတ်သက်ပြီးပြောလာပါတယ်။နေ့ကဒီကိုကျွန်တော်ရောက်တယ်။ဒီကိုလာတော့ကလေဘော်ဘော်စနီးယားလူတွေနဲ့အတူတူလာတာပါ။သူတို့နဲ့ပဲကျွန်တော်ရှောက်လဲပါ။ကျွန်တော်တို့နိုင်ငံသမိုင်းကြောင်းအရာဆက်နွယ်နေတာဆိုတော့ကျွန်တော်ကတော့ဘော်စနီးယားအသင်းကိုပဲအားပေးမှာ။ဘိုးအရင်တွေကဒီ Rio de Janeiro မြို့ကိုသူလာလေခြင်းနဲ့အကြောင်းလည်းပြောပါတယ် I just want to make one ကျွန်တော်ဘောလုံးကိုဝါသနာပါသူပါကလေးဘွားကလေးကဒီလိုဘောလုံးဘွဲကြီးတွေကိုကိုင်းထဲမှာကိုယ်တိုင်ကြည့်ကျင်နေတာဗျအခုတော့ဒီကိုကျွန်တော်ရောက်နေပါပြီတကွာလုံးကနေဒီမှာလာကြည့်ရတဲ့ဘောလုံးပြည့်တက်တွေကိုလည်းကျွန်တော်ခင်တွယ်မိပါတယ်ကိုပါကာဘာနာကန်းကြီးကတော့ကမ္ဘာဖလားဘောလုံးပွဲနေ့ဖြစ်တဲ့ဇူလိုင်လ13ရက်နေ့အထိဒီလိုဘောလုံးပြည့်တက်တွေနဲ့တက်ဝင်လှုပ်ရှားနေအောင်မှဖြစ်ပါတယ်ခင်ဗျာ